ဒီ BB ရုပ်မြင်သံကြားပြည့်တက်များခင်ဗျာကျွန်တော်တို့ဧပြီလ23ရက်နေ့ရာဆိုလို့ရှိရင်ဒီစာအုပ်များနေ့ပေါ့နော်မိုဘိုင်းခွင့်ဆိုင်ရာနေ့ဖြစ်ပါတယ်ဒီစာအုပ်များနေ့နဲ့မိုဘိုင်းခွင့်ရေးရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနေ့တွေ့ဆုံမေးမြန်းဖို့ဖိတ်ခေါ်ထားသူကတော့ကိုထွန်းထွန်းဖြစ်ပါတယ်ကိုထွန်းထွန်းကဆိုလို့ရှိရင်အသိဉာဏ်ပစ္စည်းမိုဘိုင်းခွင့်ဆိုင်ရာလေ့လာနေတဲ့သူဖြစ်ပါတယ်ခင်ဗျာကိုထွန်းထွန်းနဲ့စာအုပ်တွေအကြောင်းစာအုပ်မိုဘိုင်းခွင့်တွေအကြောင်းပေါ့နော်အထူးသဖြင့်ကတော့အသိဉာဏ်ပစ္စည်းမိုဘိုင်းခွင့်ရေးရာဒါတွေနဲ့ပတ်သက်လို့ကျွန်တော်တို့ဆွေးနွေးတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကိုထွန်းထွန်းရင်မင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့ပထမဆုံးတော့ပေါ့နော်ဒီ April 23ဟာကမ္ဘာစာအုပ်နဲ့မိုဘိုင်းခွင့်နေ့လဲပြောသလိုကျွန်တော်တို့ဒါဒီစာအုပ်များနေ့လို့လည်းပြောကြတာပေါ့ဒီအဓိကအပြင်ကတော့ကျွန်တော်မိုဘိုင်းခွင့်ဆိုင်ရာတွေကျွန်တော်တို့မေးမြန်းကြပါတယ်ခင်ဗျာပထမဆုံးနေ့တော့ကမ္ဘာစာအုပ်နဲ့မိုဘိုင်းခွင့်နေ့ပေါ့ဒီနေ့အကြောင်းအချင်းလေးစပြီးတော့လေအခုပြောပြပါခင်ဗျာApril 23ပေါ့လေအဲ့ဒီမှာကျွန်တော်တို့ဒီကမ္ဘာစာအုပ်များနဲ့ဟဲ့လားဒီမိုဘိုင်းခွင့်ဆိုင်ရာနေ့ဆိုပြီးတော့ကျွန်တော်တို့ဟိုသတ်မှတ်ထားတာရှိတယ်ဒီလိုသတ်မှတ်ထားတာကကျွန်တော်1995ခုနှစ်ကျွန်တော်တို့ဒီပြည်သစ်နိုင်ငံမှာလုပ်တဲ့ UNESCO ရဲ့ Convention တစ်ခုအနေပြီးတော့အဲကျွန်တော်တို့ဒီကမ္ဘာလုံးအနေနဲ့စာအုပ်များနဲ့တချို့နိုင်ငံတွေကတော့World Book Day International Book Day လို့ဟိုလက်ခံကြတယ်ဒါပေမဲ့သူကတော့ International Book and Copyright ပေါ့နော် Day ဆိုပြီးတော့ကျွန်တော်တို့သတ်မှတ်တယ်သတ်မှတ်ခဲ့တယ်1995ခုနှစ်ကလည်းသတ်မှတ်ခဲ့တယ်အဲ့လိုသတ်မှတ်တာဘယ်လိုဘာကြောင့်သတ်မှတ်တာလဲဆိုတော့သူကအဲ့ဒီနေ့ဟာဒီ April 23ဟာဒီ Tin Shah ကြော်ကြားတဲ့အဲကမ္ဘာကျော်စာရေးဆရာကြီး William Shakespeare တို့ဟာအခြားသောကမ္ဘာကျော်စာရေးဆရာကြီးများရဲ့အထူးကြကြအဲ့ဒီမှာအဲ့ဒီမှာမွေးကြတယ်အဲ့ဒီမှာကွယ်လွန်ကြတာဖြစ်ထားတာဖြစ်တဲ့အတွေ့ဒါဟုတ်အဲ UNESCO ပေါ့1995 UNESCO Convention ကနေစပြီးတော့ကျွန်တော်တို့သတ်မှတ်ခဲ့ပြီးတော့အဲ့တော့ observe လုပ်တဲ့ live ပြီးတော့ celebrate လုပ်ကြတဲ့ဟိုနိုင်ငံတော်တော်များများရာဂဏန်းအထိတော့ရှိနေပြီပေါ့လေအဲ့ဒီနေ့ကိုသတ်သတ်မှတ်မှတ်တချို့ကတော့လည်း World Book Day လို့ပဲသတ်မှတ်တယ်တချို့ကတော့ Book and Copyright Day လို့ဆိုပြီးတော့လုပ်ခဲ့တာလေးတွေရှိပါတယ်အဲ့ဒီကနေအစပြုခဲ့ပြီးတော့ဒီကနေ့ကျွန်တော်တို့ဒီ copyright ဆိုတာတံမိုးထားတဲ့နိုင်ငံဟလာ book ဆိုတာကိုတံမိုးထားခဲ့နိုင်ငံစာအုပ်ဆိုတာကိုတံမိုးထားတဲ့နိုင်ငံတော်တော်များများကကျွန်တော်တို့သူတိုင်းတာအလိုက်လောက်တာပေါ့လေကျွန်တော်တိုင်းပြည်မှာတော့နိုင်ငံအဆင့်နဲ့လောက်တာလောက်ထိတော့ကျွန်တော်သတိမရသေးဘူးသို့တော်လည်းဒီ British Council လို့ဟာမျိုးကတော့ဟိုကျွန်တော် World Book Day ဆိုပြီးတော့ကျွန်တော်တို့အဲလောက်တာမျိုးလေးတွေတော့အတွေ့ဘူးပါတယ်ခင်ဗျာကျွန်တော်တို့ပတ်ဝန်းကျင်နိုင်ငံတွေမှာလည်းစပြီးတော့ဒါလေးတွေကို celebrate မလေးရှားလို့ပြောဆိုလဲလုပ်ပါတယ်ခင်ဗျာနိုင်ငံတကာအနေမှာတော့အသိဉာဏ်ပစ္စည်းလာဒီစနစ်ပေါ့ဟုတ်လားဉာဏ်ပစ္စည်းစနစ် intellectual property system ဆိုပြီးတော့ရှိပါတယ်အဲ့ဒီကမှအကာအကွယ်ပေးထားတဲ့ဥစ္စာကကျွန်တော်တို့ဟိုဒီ language လေးတွေ language လေးတွေ10မျိုးလောက်ရှိပါတယ်အဲ့ဒီအထဲထဲမှာကျွန်တော်တို့က copyright ကဒီဥစ္စာ intellectual property system ကြီးအောက်ကကွန်ပျူတာကတစ်ခုဖြစ်ပါတယ်အဲ့ဒါနဲ့ပြိုင်မှာကျွန်တော်တို့ကဟလာ industrial design တို့ patent လို့ခေါ်တဲ့ဒီထွေမှုမူပိုင်ခွင့်တို့နောက်တစ်ခါ geographical indication လို့ခေါ်တဲ့အဲကျွန်တော်တို့ဘယ် GPC တစ်ခုကဘယ် data ထုတ်တာလဲဆိုတဲ့စသည်ဖြင့်ဒီလိုမျိုးတွေအများကြီးပွားသွားပါတယ်အဲ့ဒီအမှာဒီနေ့ကျွန်တော်ဆွေးနွေးမယ် copyright ဆိုတာကစောစော intellectual property system ကြီးရဲ့အောက်ကအကန့်အကျက်တစ်ခုဖြစ်ပါတယ်အဲ့တော့ copyright ကဘာတွေကိုအကာအကွယ်ပေးတယ်လဲဆိုရင်ကျွန်တော်တို့ကဒီကနေ့ကဟာလာဒီဟို International Book Day လို့ခြုံငုံပြောပြီးတော့စာအုပ်လို့ပြောတော့လဲပဲတကယ်တကယ်တော့ဟာလာသူအကာအကွယ်ပေးတာကစာအုပ်တစ်မျိုးတည်းမဟုတ်ပါဘူးကျွန်တော်တို့ကရေးသားမှုအသိဉာဏ်ဖန်တီးပြီးတော့ရေးသားထားတဲ့ artistic works တွေအကုန်လုံးပါပါတယ်ဥပမာအဖြစ်ဟာလာရေးသားတဲ့စာရီးကြပြားရင်းတေးဂီတာခွဲဆက်မှုတွေနောက်တခါ fine arts လို့ခေါ်တဲ့ကျွန်တော်တို့ပကြီးပပူတွေပါတယ်နောက်တခါအခုနောက်ပိုင်းမှာ digital နဲ့ဖန်တီးတဲ့ကိစ္စတွေပါတော်တော်များများအဝလဲကျွန်တော်တို့ကဒါဟာ copyright ပေါ်မှာအကျုံးဝင်ပါတယ်ဒီဟာကဘာကြောင့်သူဒါရီအကာအကွယ်ပေးရလဲဆိုရင် digital fan lead to ဟလာရေးသားသူကြပြတဖို့စာတဖို့ကိုရေးရသူဟာသူ့ရဲ့အတွေ့အကြုံတွေသူ့ရဲ့ဖြည့်ဆည်းထားတဲ့ဘုဒ္ဓတရားတွေပေါင်းစပ်ပြီးတော့မှဒီကြပြတဲ့ပုတ်စာတဲ့ပုတ်ကိုဖန်တီးလိုက်တာဖြစ်တဲ့အတွေ့ဟုတ်ကဲ့ပါသူရဲ့ဖန်တီးမှုကျွန်တော်တို့ကအတိမတ်ပြုရမယ်ချီးမြှောက်ရမယ်ဆိုတဲ့စိတ်ကနေစတာပေါ့လေဖြစ်စီလိုတဲ့ရည်ရွယ်ချက်ကနေစတာဖြစ်တဲ့အတွေ့ကျွန်တော်တို့ကလွယ်လွယ်လေးပဲ
အတူများရေးတဲ့ဥစ္စာကိုအတားလေးပေါ်ပြီးလုပ်လိုက်မယ်တနည်းအားမှာသုံးလိုက်မယ်မြို့လုပ်လိုက်မယ်ဆိုရင်တင့်တော်ပါမလားဆိုတဲ့အကျိုးခွန်လေးစတာပါဒါပေမဲ့ကျွန်တော်တိုင်းပြည်မှာတော့ဘာဖြစ်နေသေးလဲဆိုတော့ကိုယ့်ရဲ့ဖန်တီးရတဲ့ဥစ္စာလို့ပြိတ္တကဖတ်တယ်ဆိုရင်ကိုဂျင်းနဲ့နေတာဟုတ်လားဒီလိုသူတစ်ပါးဖန်တီးထားတဲ့လက်ရာတွေပေါ့နော်ကျွန်တော်တို့ဟုတ်လားကျွန်တော်တို့ book ဆိုတော့ဒီမှာရေးသားတဲ့ဟာကိုပဲကျွန်တော်စောင်းပြီးပြောပါမယ်အဲ့ဒါလေးကိုလွယ်လွယ်ကူကူလေးပဲကူးချလိုက်မယ်အသွင်ပြောင်းလိုက်မယ်ရုပ်ရှင်ရိုက်လိုက်မယ်ဗီဒီယိုရိုက်လိုက်မယ်ဒါဆိုလို့ရှိရင်သူ့ဘက်ကနှစ်ခုနဲ့နာပါတယ်တစ်ခုကတော့သူ့ရဲ့စီးပွားရေးဆိုင်ရာတကယ်တကယ်တော့သူ့ကိုတစုံတရာတော့ညံမှုတော်ကပေးပြီးတော့မှသာလျှင်ကျွန်တော်တို့ကအတုံးပြုတ်တဲ့အတုံးပြုတ်တယ်ဆိုတဲ့နေရာမှာလဲကျွန်တော်တို့ကစီးပွားရေးရအတုံးပြုတ်နဲ့စီးပွားရေးမဟုတ်တော့အတုံးပြုတ်ဆိုတာမျိုးလေးဖြစ်နိုင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကရေးသားသူကိုကျွန်တော်တို့ကအသိမှတ်ပြုခွင့်တောင်းရမယ်ဆိုတဲ့ moral right တော့ခင်ဗျာဟုတ်ပြီကျွန်တော်ဒါလေးတော့သုံးချင်ပါတယ်ဆိုတဲ့ဥစ္စာမျိုးခွင့်တောင်းတဲ့ right ရဲ့နောက်တကဘဲမှာဘာအတွက်သုံးမယ်ဆိုလို့ရှိရင်လျော်ကန်တင့်မြတ်တော့ညံပူစော်ကချင်းမြင့်တဲ့အတင်းနဲ့လည်းပေးတင်ပါတယ်ဒီလိုပုံစံမျိုးတွေနဲ့ကျွန်တော်တို့က copyright ဆိုတဲ့ကိစ္စဟာဒီစာအုပ်စာပေနဲ့ပတ်သက်ပြီးတော့ relate ဖြစ်တဲ့အခါမှာဒီလိုနည်းနဲ့အကောင်အွယ်မျိုးလေးရတဲ့နေဆိုတော့ကျွန်တော်ကပြည်သူတွေကိုသိအောင်ကျွန်တော်ကစပြီးတော့အဝဲလုံးနေရတဲ့အနေအထားရှိနေပါတယ်ဟုတ်ကဲ့ပါဒီနေ့မှာတူတူကြကြပေါ့နော်ဒီ copyright အကြောင်းဒီစာအုပ်မူပိုင်ခွင့်အကြောင်းเนี่ยปัดตัดပြီးတော့ဗောနော်တကယ်တော့လဲခုနပြောသလိုဗောစာအုပ်တင်မဟုတ်ပါဘူးဥမာပကြီးကားတို့တခြားအမှုပညာပစ္စည်းဗောနော်ဟိုမြန်မာပြည်မှာဆိုရင်စာပေနဲ့အမှုပညာမူပိုင်ခွင့်ဆိုပြီးတော့เนาะကျွန်တော်ဥပဒေကထုတ်ထားတာပေါ့လေအဲ့တော့ပြည်သူလူထုကိုဗောနော်ဒီမြန်မာနိုင်ငံရဲ့ပြည်သူလူထုကိုဒီမူပိုင်ခွင့်နဲ့ပတ်သက်ပြီးတော့ဘာများဗောနိအလေးနဲ့ပြောချင်တာရှိမလဲခင်ဗျာကျွန်တော်တို့မြန်မာပြည်သူတွေကိုတော့တကယ်တော့သတိမထားမိတာပေါ့လေဥမာကျွန်တော်တို့ဟာဟိုစိုင်းဆရာတယောက်ကိုကြိုက်တယ်တယောက်ဆောင်တယောက်ကိုကြိုက်တယ်အစိုးရတယောက်ကိုကြိုက်တယ်ကြိုက်ပြီမဲ့ကျွန်တော်တို့ကအားပေးတယ်ဆိုတဲ့နေရာမှာဟလာတတိမထားမိတာပေါ့စောစလို pirated copy တွေဟိုဝယ်မိတယ်သုံးမိတယ်တတိမထားမိဘူးကိုရီးယားငါဝယ်လိုက်တာပဲလို့တွေးတော်လဲပဲအဲ့ဒါဟာကျွန်တော်တို့တကယ်မူလထုတ်ဝေသူကထုတ်ထားတာမဟုတ်ဘူးဆိုတဲ့ဥစ္စာမျိုးတတိပြုမိစေချင်ပါတယ်အဲ့ဒါမလို့နိုင်ငံတော်အနေနဲ့ကကျွန်တော်တို့ပြည်သူတွေအနေနဲ့ကတော့စမ်းစစ်ဖို့ခက်တယ်ဟာဒီဥစ္စာက pirated လားဟလာတဆင်ကူးလားသူ့မူပိုင်ခွင့်ရှိပြီးသားလားဆိုတာကိုခက်ပါတယ်ခက်အတွက်တည်းကျွန်တော်တို့နိုင်ငံတော်အနေနဲ့ enforcement action လုပ်ပြီးတော့ကျွန်တော်တို့ကထိန်းကုပ်ဖို့လိုပါတယ်ပြည်သူတွေလက်ထဲတယ်လက်ထဲကိုရောက်နိုင်တဲ့နိလန်းမောင်းဆောင်မှာရောက်လာတဲ့ဟလာကျွန်တော်တို့စာအုပ်စာပေများဖန်တီးမှုများဟာကျွန်တော်တို့ဟာလာမူပိုင်ခွင့်အရာအကာအကွယ်ရပြီးသားတီထွင်ဖန်တီးသူအတွက်အကာအကွယ်ရပြီးသားလက်ရာတွေပဲဖြစ်လာအောင်နိုင်ငံတော်အနေနဲ့ဒေါ်လကောင်ခြားသောအသင်းဖွဲ့များနဲ့ဒေါ်လကောင်ပူးပေါင်းပြီးတော့ဥပဒေနဲ့ထိန်းကုပ်ဖို့လိုသလိုကျွန်တော်တို့ဟာလာဒီအသိဉာဏ် awareness ရအောင်လည်းပဲကျွန်တော်တို့ကစီယုံပြီးတော့လုပ်ပေးဖို့လိုပါတယ်ပြည်သူအနေနဲ့ကတော့ကျွန်တော်ထင်ပါတယ်ဒီပစ္စည်းတစ်ခုကတန်းနဲ့ရှင်းကြည့်လိုက်မှာပဲရှင်းကြည့်လိုက်ပြီးဈေးတက်တာတဲ့ထင်ဟိုဝယ်ယူသွားမှာပဲအားပေးလိုက်မှာပဲသူဒါဟုတ်အားပေးလိုက်တယ်လို့ပဲထင်ပါလေတကယ်တကယ်တော့ तू အားပေးရတဲ့ဥစ္စာဟာမူပိုင်ခွင့်အကာအကွယ်မရထားဘဲနဲ့ဖန်နည်းသူများကိုကျွန်တော်တို့ခေါင်းပုံဖြတ်ပြီးတော့မှမတမာသူများထုတ်လုပ်ထားတဲ့တဆင့်ထုတ်လုပ်ထားတဲ့ပစ္စည်းစင်ပွားထားတဲ့လက်ရာတွေဖြစ်နေတယ်ဆိုတာကိုမသိနိုင်ပါဘူးအဲ့ဒီအတွက်ကျွန်တော်တို့ကနိုင်ငံတော်အစိုးရအနေနဲ့ဥပဒေနဲ့ထိန်းကိုရမယ်စောစောက public စီကိုတွားမဲ့ distribution channel အကုန်လုံးမှာကျွန်တော်တို့ကဒီ liquid hardware မရှိအောင်ပြည်သူလူထုလက်ထဲကိုအဲကျွန်တော်တို့ကအစင်သင့်မော်လေဘာကောမလဲအသင့်ဟာလားဖတ်ရှုရန်အသုံးပြုရန်ကြီးရှုရန်ဖြစ်တော့ဥပဒေအကာအကွယ်ရပြီးသားဖြစ်တော့ copy များဖြစ်အောင်ကျွန်တော်တို့ကြိုးပမ်းသင့်ပါတယ်လို့ပဲကျွန်တော်အကြံပြုလိုပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဆိုတော့ဒီဟို CD တွေတစ်ချက်ကိုဟိုလမ်းပေးရနေပြီးတော့ကူထားတာဝယ်လိုက်မယ်ပေါ့နော်ဒါဟိုများပြောတာတော့ဒါခိုးကူးပေါ့နော်ဒါလည်းကျွန်တော်တို့ဟိုခိုးတာညီတယ်ဆိုပြီးတော့လည်းတချို့ copyright သမားတွေပေါ့နော်ဘူပိုင်ခွင့်သမားတွေကပြောကြတယ်ပေါ့အထူးသဖြင့်စာအုပ်တွေဆိုလည်းဒါကူးယူလိုက်တယ်တို့နောက်ပြီးစာအုပ်တွေကိုဟိုစာရေးဆရာမသိဘဲနဲ့ ebook တင်တယ်တို့ဟိုဒါတွေကလည်းဟိုတကယ်တော့လည်းဒါမဖြစ်တဲ့ဟာတွေပေါ့လေဥပဒေနဲ့ညီတယ်ပေါ့အဲဒီလိုပြောတာလည်းကျွန်တော်ဖတ်ရှုပါပဲခင်ဗျာအခုတော့အချိန်တိုင်းလာရပါလေကျွန်တော်နောက်ဆုံးအနေနဲ့ဒီစာအုပ်မူပိုင်ခွင့်နဲ့ပတ်သက်ပြီးတော့လေနောက်ဆုံးပေါ့နော်ဟုတ်ပြီဒီလိုအလွယ်ရှင်းရှင်းလင်းလင်းသိအောင်ရယ်တတိထားမိအောင်ရယ်နောက်ဆုံးအနေနဲ့မှတ်မှတ်ရရဘာပြောကျင်လဲခင်ဗျာ
စာအုပ်နဲ့ပတ်သက်တဲ့မူပိုင်ငွင့်ရတော့ပြည်သူကိုကျွန်တော်ပြောချင်တာကတော့အဲဟုတ်ပြီစာအုပ်တအုပ်ကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဟလာလွယ်လွယ်လေးနဲ့တခုတော့ရှိတယ်တခုတော့ရှိတယ်ဝယ်ထားတဲ့စာအုပ်တရားဝင်နေရာနေစောင်းဆိုင်ငှားထားတဲ့စာအုပ်ကိုကျွန်တော် lesson ကံပြီးတော့ lesson ကံပြီးတော့ဖတ်လို့ရှုလို့ရပါတယ်ဥပမာမိသားစုတစုတွင်မှာဒါတော့အဆင်ပြေပါတယ်အရန်ကြိုက်လုံးလို့အရန်ကြိုက်လုံးလို့သူမြောက်ပေးခြင်းလို့ဆိုပြီးမိတူပွားပြီးတော့ပြီးတာမျိုးတော့မသိတော့ပါဘူးဒါလေးကိုတော့ဂယုစိုက်ဖို့လိုပါတယ်ဆိုတာလေးကိုကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့လက်လမ်းမိတော့တဲ့နေရာတွေမှာအဲ့ဒီစာအုပ်တအုပ်မှာဘယ်ကနေဘယ်စာပြရနေပြမှာလဲဘယ်စာပြမှာအလူတကူဝယ်လို့ရပါလဲဆိုတာမျိုးရှိနေပါတယ်တစ်ခါတည်းမှာသူတို့ပုံနှိပ်ထားတဲ့ဟလာဇင်းနှုံးကကျွန်တော်တို့မိတူဦးတဲ့ဇင်းနှုံးနဲ့မပွာလောက်တဲ့အနေအထားမျိုးတွေအောင်ဖြစ်နေတယ်ရှိပါတယ်ဒီအတွက်ပြည်သူကဒီစာအုပ်လေးကြိုက်နေတာဆိုလို့ရှိရင်မူလထုတ်ဝေသူခရယဝင်ဖြန့်ချိသူများစီကနေတစ်စင့်မဲ့ဖြန့်ချိပြီးတော့လက်ဆောင်တွေပေးကြပါเนาะလက်ဆင့်ကန်ကြပါလို့ပဲပြောချင်ပါတယ်မိမိသဘောနဲ့မိမိ copy မကူးလိုက်ပါနဲ့နောက်တစ်ခါအရန်ကြိုက်လို့ဆိုပြီးတော့မိမိသဘောနဲ့မိမိတစ်ခုခုမဖန်တီးလိုက်ပါနဲ့ဥပမာဗီဒီယိုတော်လကောင်းဟလာကျွန်တော်အတန်လွင့်ဇာတ်လမ်းတော်လကောင်းရုပ်စာမျိုးမလုပ်လိုက်ပါနဲ့အဲဒီဟာဆိုလို့ရှိရင်ကျွန်တော်တို့ဟာရဲ့မူလတည်ထွင်ဖန်တီးသူရဲ့အခွင့်အရေးကိုထိုးပေါက်ရရောက်တယ်လို့ကျွန်တော်တို့ဟာသူများကိုခွင့်မတောင်းမဲနဲ့ဟလာသူများပိုင်ဆိုင်သောအသိဉာဏ်ပစ္စည်းကိုရယူသုံးဆွဲလက်ဆင့်ကမ်းလဲတယ်လို့မျိုးလည်းဖြစ်သွားတာဖြစ်တဲ့အတွက်ဒါသတိကြပိုင်းနဲ့ဆိုင်နေဆိုတဲ့အထီးလောက်ကိုတွေးကြစေချင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ဒီမှာလည်းအဲခုကျွန်တော်တို့ဟလာဒီနိုင်ငံတကာပေါ့နော်အဲ book and copyright day စာအုပ်နဲ့မူပိုင်ခွင့်နေ့ကကျွန်တော်တို့ဒီနေ့ကတော့တိုက်တဲ့အစံပဲဒီကမ္ဘာလုံးမှာချိတ်ကြောက်နေတဲ့ဒီ COVID-19 ကဆိုရင်းနဲ့ကြုံနေတာဖြစ်တဲ့အတွက်ဒီနှစ်ကတော့ကျွန်တော်တို့ကအစိုးနဲ့ကအကောင့်ပြန်တွက်မယ်ဆိုရင်အင်းပြင်းမထွက်ဖဲနဲ့ဆိုဘာလုပ်လို့ရလဲစားဖတ်လို့ရတယ်ဗျာဒီအတွက်ကျွန်တော်တို့က COVID-19 ကို home stay နေရင်းနဲ့ကျွန်တော်တို့က reading ကိုလုပ်ကြပါစာအုပ်ပဲဖြစ်ဖြစ် digital ပဲဖြစ်ဖြစ်ဟုတ်လားစာတွေကိုဖတ်နေခြင်းအပြင်မိမိကျမ်းမာရေးကိုလည်းဆောင်ရှောက်ရရောက်ပါတယ်သူသားအားလုံးကျမ်းမာကြပါစေခင်ဗျာ